အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Basic Technology BT Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel မှာ Software နည်းပညာနဲ့ Game နဲ့ပတ်သက်တာတွေကိုတင်ဆက်ပေးနေတာဖြစ်တဲ့အတွက်မိတ်ဆွေတို့နဲ့ထို့ကြောင်းရတွေနဲ့ပတ်သက်ပြီးသိရှိလို့ရဆိုရင်ကျွန်တော်ရဲ့ Channel လေးကို Subscribe နှိပ်ထားပြီးဘေးနား Notification ခေါင်းလောင်းလေးကိုလည်း On ထားပေးဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာဒီကျွန်တော်တင်ဆက်ပေးမှာတော့ Capcut Software နဲ့ Slow Motion Video ပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့လည်းကျွန်တော်တို့တူလိုက်ပြီးတော့လုပ်ကြည့်လိုက်အောင်နော်ပထမဆုံးအနေနဲ့ကျွန်တော်ဒီ Capcut Software တွေကိုတစ်ချက်ဝင်လိုက်ပါမယ်ဒီမှာကျွန်တော်လောက်ထားတဲ့နမူနာလောက်ထားဗီဒီယိုဖိုင်လေးကိုကျွန်တော်ဖွင့်ပြပါမယ်။ရေသုံးဒါလေးကိုချက်ကြည့်လိုက်ပါနော်။ဒီ Capcut software နဲ့ motion video ဘယ်လိုပြုလုပ်တယ်ဆိုတာလေးကိုကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ Okay အဲ့ဆိုရင်ကျွန်တော်တို့ဒီမှာစပြီးလုပ်လိုက်အောင်နော်။ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ video file နဲ့ new project ထဲကိုဝင်လိုက်ပါမယ်။ပြီးရင်ကိုလုံးမဲ့ video file ဒါမှမဟုတ်ဓာတ်ပုံလေးကိုတစ်ချက်ရွေးလိုက်ပါပြီးရင်အောင်းနာက add ဆိုလေးတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ logic video file ကိုအတန်လေးကျွန်တော်တစ်ချက်ဖြောက်ထားလိုက်မယ်နော်နားလေး okay ကိုရွေးပြီးသွားပြီဆိုလို့ရှိရင်ဓာတ်ပုံပဲဖြစ်ဖြစ် video ပဲဖြစ်ပေါ့နော်ကိုတင်မဲ့ social media ရဲ့သူရဲ့ video frame size ကိုရွေးပေးရပါမယ်ဥပမာ TikTok YouTube short movie YouTube short movie ဒါမှမဟုတ်လို့ရှိရင် Instagram Facebook ပေါ့နော်ဗမာပဲတင်နေပေါ့သူရဲ့ frame ratio site တွေရှိပါတယ်အဲ့ဒီကိုကျွန်တော်တို့ရွေးပေးရမှာဖြစ်တဲ့အတွက်ကျွန်တော်ဒီအောက်မှာရှိတဲ့ထဲက format ဆိုတဲ့တစ်ချက်နှိပ်လိုက်မယ်ကျွန်တော်က TikTok အတွက်ရွေးပြီးတင်ဆက်ပေးနေတာဖြစ်တဲ့အတွက် TikTok နဲ့ YouTube short movie ရဲ့သူက frame size ကအတူတူပါပဲကိုအချို့16ပါအဲ့လေးကိုတစ်ချက်ရွေးလိုက်မယ်ပြီးကျွန်တော်ပြန်ထွက်လိုက်မယ်ကျွန်တော်ဒီမှာ service slow motion လုံးမှာဖြစ်တဲ့အတွက်ကျွန်တော် video file လေးကို original video file လေးကိုတစ်ချက်ကြည့်လိုက်မယ်နော်Okay ကိုလုံးမဲ့နေရာလေးပေါ့ Okay ဒီကောင်ရဲ့နောက်ပိုင်းကိုကျွန်တော်လုံးမှာဖြစ်တဲ့အတွက် Okay ဒီနေရာလေးကနေစပြီးတော့ကျွန်တော်ဖြတ်လိုက်မယ်နော် video file လေးကိုကိုလုံးမဲ့အပိုင်းလေးကိုပဲကိုယူမှာဖြစ်တဲ့အတွက်ဒီနေရာလေးကိုကျွန်တော် video file လေးကို select ပေးလိုက်မယ်ပြီးသွားရင်ကိုလုံးမဲ့အပိုင်းလေးကို split နှိပ်ပြီးတော့တစ်ပိုင်းဖြတ်လိုက်မယ်Okay ချက်ပြန်ကြည့်လိုက်မယ်နော်ဒါသူ့ကို original ဟာ Okay ကျွန်တော်လုံးမှာဒီဒုတိယပိုင်း Okay ရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာနောက်ဆုံးလည်းဘာလုပ်မလဲဆိုတော့ video file လေးကို select ပေးလိုက်မယ်အောက်က speed ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်အဲ့ဒီမှာနှစ်ခုပေါ်လာပါမယ် normal ရဲ့ group ကနှစ်ခုပေါ်လာမှာကျွန်တော်ဒီညာဘက်က group ဆိုတာလေးကိုကျွန်တော်တစ်ချက်ရွေးလိုက်မယ်ပြီးရင် custom ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်အဲ့ဒီ custom ဆိုတဲ့ဟာလေးကိုနောက်တစ်ခါတစ်ချက်ထပ်နှိပ်မယ်အဲ့မှာသူ့ရဲ့ original beat ပေါ်နေပါလိမ့်မယ်ဒီမှာဒါသူ့ရဲ့ original beat ပေါ့နော်အဲ့ဒီ beat line လေးတွေကအပေါ်တင်လို့ရတယ်လို့အောက်ကိုလည်းဆွဲချက်ကိုလိုသလိုပေါ့နော်ဆွဲဘယ်နေရာပဲဖြစ်ဖြစ်ကိုလိုရဲ့ကြိုက်တဲ့နေရာကိုဆွဲသွားလို့ရတယ်အပေါ်အောက်ကိုလိုတဲ့နေရာဆိုအပေါ်အောက်ပေါ့နော်အဲ့ဒီသူလက်ရှိနေတဲ့နေရာရဲ့အပေါ်အောက်ကိုဆွဲပြီးတော့ပြောင်းလို့ရပါတယ်ဒါသူလက်ရှိနေ original ပုံစံပေါ့အဲ့ဒီဟာကိုကျွန်တော်တို့နှေးသွားအောင်လုပ်မှာဖြစ်တဲ့အတွက်အပေါ်တင်ရင်သူကမြန်သွားမယ်အောက်ကိုချလိုက်လို့ရှိရင်နှေးသွားမယ်နောက်ဒီ fusion လေးကလည်းကိုလိုသလိုရွှေ့လို့ရပါတယ်အဲ့တော့ဒီဟာလေးတွေကိုကျွန်တော်အောက်ကိုရွှေ့လိုက်မယ်အောက်ကဒုတိယအတန်းပေါ့နော်အဲ့ဒီဟာလေးကိုရွှေ့လိုက်မယ်ကျွန်တော် video file ကိုအနေလုပ်ချင်တာဖြစ်တဲ့အတွက်အကုန်လုံးကျွန်တော်အောက်ကိုဆွဲချလိုက်မယ်ရွှေ့လိုက်မယ်ပြီးသွားရင်အဲ့ဒီ fusion လေးကိုကျွန်တော်ဒီနှစ်ခုကြားထဲမှာထည့်ထားလိုက်မယ်ပြီးသွားရင်အဲ့ဒီမှာ video file လေးအောက်မှာပေါ်နေတဲ့ plus add beat ဆိုတာလေးကိုအဖြူလေးနဲ့အဲ့လေးတစ်ချက်နှိပ်လိုက်မယ်ဒုတိယနေရာမှာလည်းအဲ့လိုပဲနှစ်ခုကြားထဲမှာကျွန်တော်နောက်တစ်ခုထပ်ထည့်မယ်ဒီမှာလည်းကျွန်တော်နောက်တစ်ခုထပ်ထည့်မယ်ဒီနောက်မှာလည်းကျွန်တော်နှစ်ခုကြားလေးထဲမှာပဲကျွန်တော်နောက်တစ်ခုထပ်ထည့်အောင်မယ်ပြီးရင် video file နဲ့ကျွန်တော်တစ်ချက်စမ်းပြီးပြန်ဖွင့်ကြည့်လိုက်မယ်နော်စောစောထက်တော့နှေးသွားပြီဒါပေမဲ့ကျွန်တော်ထပ်ပြီးနှေးခြင်းသေးတာဖြစ်တဲ့အတွက်ဒီနှစ်ခုကြားလေးတဲ့ဟာလေးကျွန်တော်အောက်ကိုနည်းနည်းစီဆွဲချလိုက်မယ်ရမ်းအများကြီးလည်းမဟုတ်နည်းနည်းစီပေါ့နော်ကျွန်တော်ဆွဲချလိုက်မယ်ပြီးတစ်ခုနဲ့တစ်ခုနဲ့နည်းနည်းလေးအကွာအဝေးလေးကိုကိုယ့်အောင်လက်လေးနဲ့လိုသလိုညှိယူသွားလို့ရပါတယ်ကျွန်တော်ကဖုန်းနဲ့လောက်တာဖြစ်တဲ့အတွက်နည်းနည်းလေးတော့လက်ဝင်ပါလိမ့်မယ်အချိန်လေးနည်းနည်းလေးပေးပြီးလုပ်လိုက်ပါအဲ့ဒါဆိုရင်ကိုယ့်ရဲ့ video file လေးကကောင်းကောင်းလေးနဲ့ video file လှလှလေးထွက်လာပါလိမ့်မယ်Okay နောက်တစ်ခုကဒီအပေါ်နဲ့အောက်နဲ့နှစ်ခုရှိတဲ့ဒီ beat ပေါ့နော်အဲ့ဒီကောင်တွေကိုအရင်အဝေးမထားပါနဲ့ကိုကအောက်ကနေပြီးတော့အပေါ်ပြန်တက်သွားရှင်ကြလို့ရှိရင်အဲ့ဒီ video file ကအရင်မြန်သွားပါလိမ့်မယ်ဟိုမှာကျွန်တော်တစ်ခုလုပ်ပြမယ်နော်ဟိုဒါကိုကျွန်တော်အပေါ်ထိတင်ထားလိုက်မယ်အခုစမ်းပြီးကြည့်လိုက်ပါအခုဒီမှာနှင်းနေရအမြန်သွားပြီအဲ့လိုဖြစ်တဲ့အတွက်ဒီ beat တွေကိုတစ်ခုနဲ့တစ်ခုပေါ့နော်အရင်အကွာဝေးအရင်ဝေးမထားနဲ့ကိုကအဲ့လိုထားခြင်းနဲ့ဆိုရင်တော့ရတယ်ဒီ video file ကျွန်တော်က slow motion လုပ်မှာဖြစ်တဲ့အတွက်တိတ်အရင်အကွာကြီးကျွန်တော်မထားပါဘူး
ခုနကတခုပေါ့နော်နည်းနည်းအနေအမြင့်ကွာဝေးနည်းနည်းညီညီလေးထားလိုက်မှသူကကြည့်ကောင်းမှာပါမိတ်ဆွေတို့လည်းကိုယ့်ရဲ့ idea နဲ့ပေါ့နော်ကိုယ့်စိတ်ကူးနဲ့ကိုယ်အဆင်ပြေသလိုလုပ်လို့ရပါတယ်โอเคပြီးသွားကျွန်တော်ဒီအောက်ကညာဘက်အောက်တောင်မှာအမှန်ချစ်လေးကိုတစ်ချက်နှိပ်လိုက်မယ်နောက်ထပ်တစ်ခါအမှန်ချစ်လေးတစ်ခါထပ်နှိပ်လိုက်မယ်ပြီးရင်ဒီ back arrow မြားလေးကျွန်တော်ပြန်ထွက်လိုက်ရမယ်နော်ပြီးသွားပြီဆိုရင်ကျွန်တော်ပြန်ဖွင့်ကြည့်လိုက်မယ်ဒီ video file လေးကိုဒါက original ပုံစံမ slow motion ဖြစ်သွားပြီအဲ့တော့ဒီပုံစံတိုင်းရဲ့အရင်ရိုးရှင်းလုံးနေတဲ့အတွက်ကျွန်တော်ဒီမှာ video effect လေးကျွန်တော် set လိုက်ထည့်လိုက်မယ်အဲ့တော့ကြောင့်မလို့ကျွန်တော်ဒီအောက်ကရှိတဲ့ထဲက effect ဆိုတာလေးကိုတစ်ချက်ရွေးလိုက်မယ်ပြီးရင် video effect ဆိုတာလေးကိုနောက်တစ်ချက်ထပ်ရွေးလိုက်မယ်အဲ့ထဲကနေပြီးကျွန်တော်ဒီ video frame ပေါ့နော် color photoshop ဆိုတာလေးကိုကျွန်တော်တစ်ချက်ရွေးလိုက်မယ်ပြီးသွားရင်ကျွန်တော်ဒီ video file ရဲ့ description မှာကျွန်တော်ဒီမှာသုံးထားတဲ့ effect တွေရဲ့နာမည်တွေကိုကျွန်တော်ရေးပေးထားပါမယ်နော်အဲ့ဆိုတော့အလွယ်တကူရှာလို့ရအောင်လို့ပေါ့ကိုရေးပြီးသွားရင်ကျွန်တော်အမှန်ချစ်လေးချစ်လိုက်မယ်အဲ့ဒီကောင်လေးကို video file နဲ့ကျွန်တော်ရှေ့ဖြတ်ထားတဲ့အပိုင်းလေးနဲ့ပေါ့နော်အညီဖြစ်အောင်ကျွန်တော်ယူလိုက်မယ်အဲ့လိုပဲနောက်တစ်ခါ video effect ကိုကျွန်တော်တစ်ခါထပ်ရွေးမယ်စောစောလိုပဲ effect လေးကိုရွေးပြီးတော့ပြန်ထည့်မယ်ဒီကောင်လည်းနောက်ကထိဆွဲချလိုက်မယ်နော်သူ video file လေးနဲ့အညီပေါ့နော်စုံထိကျွန်တော်ရွေးလိုက်မယ်โอเคပြီးသွားပြီပြီးသွားရင်နောက်ဒီ video file ကျွန်တော်နောက်ထပ် effect ကိုထပ်ထည့်မယ် video effect ဆိုတာကိုပဲရွေးမယ်ပြီးသွားကျွန်တော်အဲ့ထက်က left ဆိုတာထက်ကကျွန်တော်တို့ pink heart ဆိုတာလေးကျွန်တော်ချက်ရွေးလိုက်မယ်ပြီးအမှန်ချစ်ပေးလိုက်မယ်โอเคပြီးသွားလို့ရှိရင်ကျွန်တော်ဒီမှာနောက်တစ်ခုထပ်ထည့်အောင်မယ်ပေါ့နော် video effect ဆိုတာလေးကိုကျွန်တော်ချက်ထည့်ရွေးမယ်ပြီးသွားရင်ကျွန်တော်ဒီ15 heart ဆိုတာလေးကျွန်တော်ရွေးလိုက်မယ်ပြီးအမှန်ချစ်ပေးလိုက်မယ်အဲ့ဒီကောင်လေးကိုကျတော့ကျွန်တော်အစားအနေစမထည့်တော့ဘူးပေါ့နော်ဒီကောင်လေးကိုနောက်ကနေနဲ့ရွှေ့လိုက်မယ်ဗီဒီယိုနှစ်ခုကိုပြောင်းနေရလေးပေါ့နော်ဟိုဘက်ဒီဘက်ချိန်နေနေရလေးအဲ့နေရာလေးမှာကျွန်တော်သွားထည့်လိုက်မယ်โอเคပြီးသွားရင်ကျွန်တော်ဒီမှာနောက်ထပ်ဗီဒီယို effect တစ်ခုထပ်ထည့်ပါမယ်ဗီဒီယို effect ဆိုတာလေးကိုရွေးလိုက်မယ်ပြီးသွားရင်ကျွန်တော်ဒီရှေ့ဆုံးက trending ဆိုတာတွေက rolling Flim ဆိုတာလေးကိုကျွန်တော်တစ်ချက်ရွေးလိုက်မယ်ပြီးရင်အမှန်ချစ်ပေးလိုက်မယ်ဆက်ပြဖွင့်ကြည့်လိုက်မယ်နော်โอเคအဲ့လိုနောက်က video file မှာလည်းကျွန်တော်နောက်ထပ် effect တွေကျွန်တော်ထပ်ထည့်ပါမယ်ပြန်ထွက်မယ် video effect ဆိုတာလေးကျွန်တော်တစ်ချက်ရွေးမယ်ပြီးသွားရင် left ထဲကိုကျွန်တော်တစ်ချက်ဝင်လိုက်မယ်ဒီပုံမှာရှိတဲ့ဘာသာနေရပါတော့ left ဆိုတာလေးကိုကျွန်တော်တစ်ချက်ဝင်လိုက်မယ်ပြီးဆိုတော့ကျွန်တော်ရေးခဲ့သလိုပဲเนาะ pink heart ဆိုတာလေးကိုကျွန်တော်တစ်ချက်ရွေးလိုက်မယ်ပြီးအမှန်ချစ်ပေးလိုက်မယ်โอเคအဲ့ဒီကောင်လေးကိုဗီဒီယိုဆုံးတဲ့အထိကျွန်တော်ထည့်မှာဖြစ်တဲ့အတွက်နောက်ထိဆွဲချလိုက်မယ်โอเคကိုကနောက်ထပ်ထပ်ပြီးတော့ဗောနော်ဒီ video effect တွေထည့်ပြီးတော့ထည့်ခြင်းသေးတယ်ဆိုလည်းထည့်လို့ရပါတယ်โอเคပြီးသွားရင်ကျွန်တော်ဒီ video file လေးတစ်ချက်ပြန်ဖွင့်ကြည့်လိုက်အောင်နော်ဟောဒီနေရာလေးမှာဗောနော်ဒီအသေးပုံပေါ်တဲ့နေရာမှာဘယ်နေရာကနေစပြီးပေါ်စေခြင်းလဲဗောနော်ဥပမာအခုကျွန်တော်ဆိုဒီနေရာလေးကထည့်ထားတယ်ဗောနော်ဟိုဒီနေရာလေးမှာသူကစပြီးတော့ဓာတ်ပုံချိန်မဲ့နေရာလေးမှာစပြီးတော့ထည့်ခြင်းတယ်အဲ့တော့ကျွန်တော်ဒီနေရာလေးမှာထည့်ထားတာပါမေဆိုနေနဲ့ကိုကြိုက်တဲ့နေရာပေါ့နော်အဲ့ဒီကောင်ပြန်ပြောင်းပြီးထည့်လို့လည်းရပါတယ်ကိုထည့်ထားတဲ့ effect ရဲ့နာမည်လေးကိုတော့ကိုကမှတ်မိနေတော့ပိုကောင်းတာပေါ့နော်โอเคဆက်ဖွင့်ကြည့်လိုက်မယ်အဆင်ပြေသွားပြီနော်တချင်ကတော့ကိုကြိုက်တဲ့တချင်ကိုကြိုက်တဲ့ music ကိုကထည့်ပြီးတော့သုံးလို့ရပါတယ်โอเคကျွန်တော်ဒီ video လေးဆက်ပြဖွင့်ကြည့်မယ်ဘယ်နေရာမှာကိုယ့်အတွက်ပြောင်းရလို့လဲပြင်ရင်လဲဆိုတော့ကိုကြည့်လို့ရပါတယ်အဲ့တော့ကျွန်တော်လုပ်ပြတဲ့နည်းလေးကအလွယ်ဆုံးနဲ့ရိုးရှင်းဆုံးနည်းလေးပါနောက်တစ်ခုဒီ description မှာကျွန်တော်ဒီမှာသုံးထားတဲ့ effect ရဲ့နာမည်တွေကိုလည်းကျွန်တော်ရေးပေးထားပါမယ်အဲဆိုလို့လွယ်တကူရှာလို့စင်ပြောင်းလို့ပါကိုကအားလုံးပြီးသွားပြီဆိုလို့ရှိရင်ကိုကဒီ video file မှာအတန်မပါသေးဘူးပေါ့နော်ဒီ music မပါသေးဘူးအဲ music ကကျွန်တော်က original music ကဒီမှာ slow လောက်လိုက်တဲ့အတွက် slow motion လောက်လိုက်တဲ့အတွက်အတန်တွေပါနှေးသွားတယ်အဲ့တော့ music ပြန်ထည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအောက်က audio ဆိုတာလေးကိုတစ်ချက်နှိပ်မယ်
ကိုကဟို MP3 တွေကယူထဲမယ်ကိုဖုန်းထဲမှာရှိ MP3 တွေကယူထဲမယ်ဆိုရင်ဒီရှေ့က sound ဆိုတာတွေကနေသွားလိုက်မယ်နော်တခြားသချင်းထဲမယ်ပေါ့နော် sound ဆိုတာတွေသွားပြီးတော့ဒီမှာ folder တွေကိုဝင်လိုက်မယ်ပြီးရင်ဒီဘက်က from device ဆိုတာလေးကိုရွေးလိုက်မယ်အဲ့ထက်ကကိုထည့်ခြင်းတဲ့သချင်းပေါ့နော်အဲ့ဒီအောင်ရွေးပြီးထည့်လို့ရတယ်နောက်တစ်ခါကျွန်တော်ဒီမှာ extract ဆိုတာလေးကိုတစ်ချက်ထပ်နေမယ်ပြီးမှစောစော video file ကလေးကိုတစ်ချက်ပြန်နှိပ်မယ်စောစောဒီ video file မှာကို original သချင်းအတန်ပါပြီးသားလေအဲ့တော့ကြောင့်အဲ့ရဲ့ဟာကိုကျွန်တော်ပြန်ယူမှာဖြစ်တဲ့အတွက်အဲ့ဒီကောင်လေးကိုတစ်ချက်နှိပ်မယ်ပြီးရင် import sound only ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်အဲ့ဆိုသူကစောစော music ပေါ့နော်အဲ့ဒီကောင်လေးပြန်ပြီးတော့ရောက်လာပါလိမ့်မယ်ဟိုဒီမှာ video file နဲ့သချင်းတွေကမများဘူးဖြစ်နေတာအဲ့အတွက်ကိုကသချင်းကိုထပ်ပြီးတော့ရှေ့အောင်လုပ်မယ်ဆိုလို့ရှိရင်အဲ့သချင်းကို select ပေးလိုက်မယ်အောက်က music ကို select ပေးပြီးတော့အောက်မှာ copy ဆိုတာလေးကိုနှိပ်လိုက်လို့ရှိရင်နှစ်ပိုင်းရပါပြီအဲ့တော့ကိုမလို့ခြင်းတဲ့အပိုင်းကိုပြန်ဖြတ်ချခြင်းလဲဆိုလို့ရှိရင်ကျွန်တော်ဒီအဲ့ဒီဒုတိယပိုင်းကို select ပေးပြီးတော့ split နှိပ်လိုက်ပါပြီးရင်ကိုဖြတ်မဲ့နေရာလေးကို select ပေးပြီးအောက်က delete ဆိုတာလေးကိုနှိပ်လိုက်ပြတ်သွားပါပြီပြီးရင်ဂျားထဲမှာဟာနေတဲ့နေရာလေးတွေပေါ့နော်အဲ့ဒီကောင်လေးကိုရှေ့ကိုတိုးမဲ့ဖြစ်တဲ့အတွက်ဆိုတော့ music လက်လေးနဲ့ဖိထားပြီးတော့ဒါလေးဆွဲခေါ်လာလိုက်ပါရှေ့ကိုတွန်းလိုက်ပါသူကသူ auto ပါလာပါတယ်ဟုတ်ကဲ့ကျွန်တော်ဒါစောစောတချင်းတန်ပျောက်သွားပါတော့အဲ့တော့တချင်းတန်ကျွန်တော်ပြန်ထည့်ပေးလိုက်တာပါမိတ်ဆွေတို့ကကိုကတော့ TikTok မှာတွားတင်မယ်ဆိုရင် TikTok ကတချင်းကိုယူထည့်လို့ရတယ်လို့ YouTube short movie မှာလည်း YouTube short တချင်းကိုတွားယူထည့်လို့ရပါတယ်အခုဆိုရင်ကျွန်တော်ကဒီ video file slow motion လုပ်တဲ့ video file လေးကပြီးသွားပါပြီဒီနောက်ကမညီတဲ့အပိုင်းလေးရှိနေပါတယ်အခုဒီမှာအဲ့ဒီပိုင်းလေးကိုလည်းတချင်းရှည်နေရလေးကိုကဖြတ်ချလိုက်လို့လည်းရတယ်လို့ရှေ့ကိုဆွဲလာပြီးတော့ပြန်ချုံလိုက်လို့လည်းရပါတယ်ကိုယ့် video file အားလုံးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာစပြီးတော့ export လုပ်ပါမယ် export မလုပ်ခင်မှာကျွန်တော်တို့ဒီမှာ resolution ရွေးပါမယ်သူရဲ့ resolution ကဘယ်လောက်ထားမှလဲ920ထားမှလား1080ထားမှလားကိုလိုသလိုဆွဲပြီးတော့တိုးလျှော့လုပ်လို့ရပါတယ်အောက်က frame rate ကိုလည်းကိုလိုသလိုတိုးလျှော့လုပ်လို့ရပါတယ်ကျွန်တော်ကတော့ဒီမှာနမူနာလုပ်ပြဖြစ်တဲ့အတွက်920နဲ့ပဲထားပြီးတော့လုပ်ပြပါမယ်ပြီးရင်ပြန်ထွက်လိုက်မယ်ပြီးရင်ကျွန်တော်ဒီ920p ရဲ့ညာဘက်မှာအပေါ်ပြထားတဲ့မြားလေးရှိပါတယ်အဲဒီမြားလေးကိုတစ်ချက်နှိပ်လိုက်ပါမယ်ဟုတ်ကဲ့သူစပြီးတော့ save လုပ်နေပါပြီ export တင်မှာဒါပြီးသွားလို့ရှိရင်သူကျွန်တော်တို့စပြီး save လုပ်ပြီးတော့ကျွန်တော်ဖုန်းထဲမှာရှိတဲ့ video file လေးကို auto ရောက်နေပါလိမ့်မယ်ခဏလေးစောင့်လိုက်တော့မြန်ပါတယ်သူကရမ်းအကြာကြီးတော့မဟုတ်ကျွန်တော်ဒီ video file နဲ့စက္ကန့်ပိုင်းပဲဖြစ်တဲ့အတွက်โอเคပြီးသွားပြီတကယ်လို့မိတ်ဆွေတို့က TikTok အကောင့်မှာတင်မယ်ဆိုလို့ရှိရင်တခါတည်းဒီမှာ share to TikTok ဆိုတာလေးကိုနှိပ်လိုက်တာနဲ့တခါတည်းရောက်တော့ပါမယ်ဒါမှမဟုတ်အောက်မှာ Facebook Instagram နောက်တခြားဟာတွေပါရှိလေ Twitter တို့ရှိရင် Twitter အဲ့ဒီဟာတွေအကုန်လုံးကိုလည်းဒီမှာသွားပြီးတန်းပြီးတော့ share ပြီးတင်လို့ရပါတယ်ကျွန်တော်ကတော့လောလောဆယ်နမူနာလုပ်ပြတာဖြစ်တဲ့အတွက် save ပြပါမယ်ပြီးတော့ဒီညာဘက်ပေါ်တောင်း done ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်အဲ့ဆိုရင်ကျွန်တော်တို့ပြီးသွားပါပြီဒီမှာ video file နှစ်ခုပေါ်နေပါမယ်အပေါ်ဟာကျွန်တော်ဒုတိယနောက်လုပ်တဲ့ဟာပါဒီအောက်ကဟာတော့ငါကကျွန်တော်လုပ်ပြီးသားမိတ်ဆွေတို့နမူနာပြလိုက်တဲ့ video file မှာကျွန်တော်ရဲ့ဒီနေ့ video လေးကတော့ဒီလောက်ပါပဲဒီ video နဲ့ပတ်သက်ပြီးမရှင်းတာနားမလဲတာရှိလို့မေးခြင်းနဲ့အောက်က comment box မှာမေးမြန်းနိုင်ပါတယ်ခင်ဗျာအားလုံးအဆင်ပြေနိုင်ကြပါစေခင်ဗျာchannel လေးကိုလည်း like နဲ့ subscribe လုပ်သွားပြီးမမေးပါနဲ့ဟုတ်နော်ကျေးဇူးတင်ပါတယ်ခင်ဗျာ